အဲဘလောက်တော့မှအစွမ်းရှိလားဆိုရှင်ဘလောက်ပဲဒုက္ခရောက်နေပါစေမိမိရဲ့လုပ်ငန်းမဖြတ်သိမ်းနဲ့ရအောင်လာခဲ့အာမခံနေသူဆိုလာက तू ကဘလို့တွားလဲဆိုတော့ဥမာကွာဒီမိုက်ကလေးဒီနဲ့ပဲနမူနာပြောပြမယ်တမိရလုပ်ငန်းတစ်ခုထူထောင်တာလုပ်ငန်းဆုံးရှုံးဖြစ်တယ်ဝင်ငွေနဲ့ဒီဘက်ကထွက်ငွေတွေကမမျှဘူးမမျှတော့အဲဘလို့ခေါ်မလဲတမိမွေးရင်ကြားစားရင်ဖြစ်တယ်ဖြစ်တဲ့အချိန်မှာကွာတခြားလူမျိုးရေးစီးပွားရေးတွေပါထပ်ဝင်လာတဲ့အတွက်အကျွေးတွေတည်ဒုက္ခတွေရောက်ကုန်တယ်အဲ့တော့ရှားပညာကဘာလဲဆိုတော့ဒီလက်ရှိလုပ်ငန်းနှစ်ဆဖြစ်သွားတယ်မိတ်အဟောင်းနဲ့အတင်းနဲ့ပေါ့နှစ်ဆဖြစ်သွားတယ်အဲ့တော့တဆကခုနကအကုန်ရစေတယ်မှာပါသွားတယ်တဆကစူမီဆောင်မိတယ်ဒါကြောင့်စီးပွားတက်လာတာပေါ့ဆိုတာကဟိုမိတ်အဟောင်းနဲ့အတင်းနဲ့သွားတာပေါ့အဲနံပါတ်တော့မပြောဘူးရှားအကောက်တဲ့ဝင်ကြည့်တော့သိလိမ့်မယ်မီနီမီဆိုရင်ညွန်ခဲ့တဲ့ကိုနှစ်ဆင်တွေကပျောက်သွားတယ်မီနီမီတယောက်ရှိတယ်အဲသူဆိုလို့ရှိရင်ဟလာပိတ်တအဟောင်းနဲ့အတင်းနဲ့ပေါ့နှစ်ဆအဲဝိဆုံတော့ပေါ်ရဲထိတော့ကြော်ကြလာတယ်ကွာအဲ့လောက်ဆိုတဘောပေါက်တော့ကွာအဲနာမည်က၄လုံးဒါပေမဲ့နှလုံးမဲ့ခေါ်တာများတယ်လက်ရှိတော့ဒီမှာမနေဘူးဇာကဒါနအမြဲတမ်းပြုတယ်လေဒါနအမြဲတမ်းပြုတော့ဒီနေ့အလူရမမဟုတ်ဘူးဆရာကနေ့စဉ်လဲဒါနအမြဲတမ်းပြုပါတယ်။မနခင်မိုးလင့်လိုက်ရင်စံပြတော်ကြီးတစ်ဖေးဆိုင်မှာဆရာကအဲတိုကင်လာပေးတဲ့လူတွေကိုဟိုမနက်စာကျွေးတယ်။မနက်စာကျွေးပြီးတဲ့အပြင်ကိုရှင်းပေးတယ်။နေ့လက်ခင်းနဲ့ဆရာသမင်းကျွေးတယ်။လာတက်ခမ်းလာတဲ့လူတွေကိုနောက်အေးလဲတိုက်တယ်ကျွေးရင်တို့ sharp တို့ depovitan တို့ raya d တို့ဒါတွေလဲဆရာနေ့စဉ်ဒါနပြုပါတယ်။ဒီနေ့ကတော့ဝတ္တာပေါ့ဝတ္တာမဆိုင်ချက်ပေါ့နောက်ငါ6000ကျော်ဘဲဟင်းနောက်တခြားဟာလေးရောပေါ့ကြာတခြားတော့တော်မကြည့်ရသေးဘူးလူပနေအောင်ဆက်လာပြီ600ပါတပီ600ပါအများကြီးပဲเนาะအများတယ်အဲဒါ6ချိန်မြောက်ပေါ့6ချိန်ပဲအဲ40 50ပတ်ချလဲပေါ့အဲ့လိုတော့သူကုန်စင်းလို့နေတက်နေပုံမှန်တွက်လို့မရပေါ့ဆရာတော့ဂောပကအဖွဲ့ကလည်းတော်တော်ကြီးကိုဆရာပေါ်မှာကောင်းတယ်လေဒါလေးလုတ်ပေးပါဆိုသူတို့ကဆရာပုံပေးလိုက်တာဘာမှလက်မကြည့်တော့ပုံလည်းပြန်ပေးပူပြပေးပါတယ်တို့တော့ကောင်းပါတယ်ဆရာကအဲ့လိုအမှန်မရှိဘူးဒါပေမဲ့အနည်းဆုံးတော့3လတိုးမှ4လတော့ချားပါတယ်ပညာကတော့ဒါမင်းဆရာပညာလို့တော့ပြောရအောင်ပါပေါ့နော်ဒီဆရာတဆူတပည့်တယောက်ဒါစက်ခါရတဲ့ရှင်းအောင်ပရပိုက်သူစက်ခါရတဲ့နံပါတ်5ဆက်မြောက်ဂျန်သိန်းဆရာပေါ့အဲ့အဲ့ဒါပါဆရာတွေပြောခဲ့တာကတော့သူကတော့ဒါဆော့ဘွားတွေလုပ်ပေးရတဲ့ပညာလို့ပြောတယ်လေအဲခုံကြီးဆိုလို့ရှိရင်လည်းနောင်ဆရာတော်ဖရာအဲလူပုဂ္ဂိုလ်ဆိုလို့ရှိရင်လည်းနောင်ဟိုပါပေါ့အဲကြောက်ဘယ်လိုခေါ်မလဲမင်းဆရာပေါ့တော်နန်းတော်အပြင်မှာပဲနေရတယ်နန်းတော်အထဲမှာဒီလာခံမှာမတက်ရအောင်ဒီလာခံမှာတက်ရတဲ့ပုံကူကြတော့ဟိုကူရာတို့ပုံနာတို့ကဒီလာခံမှာဝင်ရတယ်ဆရာတော့ဝင်စရာမလိုဘူးဘရင်တို့စော်ဘွားတို့ကသူတို့တိချင်တဲ့အချက်လက်တွေကိုအဲဒီလာခံမှာမေးတယ်အစီရင်ကြတော့ဆရာတော့လုတ်ပြရတော့ပေါ့အရင်ကတော့အစင်ဆက်တွေတော့ရှိတော့ရှိမှာပေါ့ဒါပေမဲ့နံပါတ်1ဆရာရတာသူကပရပိုက်ကိုသူကကျူးစုပြီးမှအစင်စင်ပြန်ကင်လာတာပေါ့အဲ့လိုပေါ့ဆက်ဆိုလို့ရှင်ပြစ်စကပြတ်လို့နေပါကျွန်တော်လုံးဝမပြတ်လို့ရှင်ဆက်ဆီလာလို့လုပ်ငန်းမဖြတ်သိမ်းနဲ့လုပ်ငန်းမဖြတ်နဲ့ရအောင်လာခဲ့တချို့ကလုပ်ငန်းဖြတ်သိမ်းပြီးပြီးလမ်းစားပြောင်းနေတယ်ဒါပေမဲ့လာခဲ့လိုက်ရတယ်ဒီဖြောင်းနေရအလုပ်ကိုရှာပေးတယ်ကိုကရှာကြမလို့ဖြောင်းနေရကိုနဲ့တင်းတော်တဲ့လူကိုချပေးတယ်အရာရာဦးဖြောင်းနေရမဲ့ဥဆောင်မျိုးခေါ်သွားမယ်ကိုကံကြောင့်ဆိုတာလကားပြောတာကံဆိုတာလူကလုပ်တာနော်ကံမြင့်အောင်လူတယောက်ကိုကံမြင့်အောင်ဘယ်ဆရာမှလည်းမတတ်နိုင်ဘူးဖရာလည်းမတတ်နိုင်ဘူးယဟန္တာလည်းမတတ်နိုင်ဘူးဘယ်ဆရာမှလည်းမတတ်နိုင်ဘူးလီလံပေးရုံပဲရှိမယ်ကံမြင့်အောင်ကိုယ့်ကိုလှုပ်ရတာဒါကစမ်းဖွင့်ပေးတာစမ်းဖွင့်မှလူချစ်သူခင်များလာလူချစ်သူခင်များမှအပေါင်းနဲ့ဆန်တာပေါင်းနဲ့ဆန်မှအလုပ်ကိုင်အစဉ်ပြေတာဒါမှငွေကြီးလည်းအစဉ်ပြေတယ်ငွေကြီးအစဉ်ပြေမိသားစုလည်းတာယာတယ်ဒါဆိုအလူသားနေလည်းလုံနိုင်တာပေါ့ဖျောင်းတိုင်းပဲလှုပ်ပေးတာပါဒီဖျောင်းတိုင်းလည်းစက္ကပူဇော်လူသားမှအီးကြွားရောက်ထူကန်တော်မူပါဖရာဆိုပြီးမှပဲဟိုမိထုံးရုံပဲဘာစုမှလည်းပြီးမတော့ပါဘူးဒီထဲမှာလူမျိုးရေးစီးပွားရေးအိမ်နွေးရေးအိမ်ထောင်ရေးနောက်ပေါင်းလေးဆက်ဆံရေးအလုပ်ကိုင်းတော်ပြီးမှဘီဒင်းဆရာနတ်ကတော့အောက်လန်းအထက်လန်းတိုက်ခိုက်ထားတာတွေကစအားလုံးခြေဖြတ်ပြီးတပေါင်းတစ်စီးနဲ့ပါပြီးသားပါ तू ကဒီရဲ့ဖြောင်းနိုင်ရဲ့တဘောတရားက तू ကသူအာကုတုနဲ့အကျိုးပေးတဲ့လူကအာကုတုနဲ့ဆိုတာကောက်ကဒီနှစ်ယောက်ကဖြောင်းနိုင်လာထုံးတယ် तू ကအာကုတုနဲ့အကျိုးပေးတဲ့လူကဒီဖြောင်းနိုင်ထုံးနိုင်လဲ तू ကလုံငါတိုးတက်သွားတာဒီတယောက်ကကောင်းတာနဲ့လုပ်တဲ့ဆိုလဲဖြောင်းနဲ့ထွန်းသားလို့ရှိရင်ကောင်းတာဆွဲတက်သွားတာမဆိုင်ဘူးတိမိအကုတုနဲ့အကျိုးပေးတဲ့လူကအကုတုရဲ့အကျိုးပေးတာအဲကောင်းတာနဲ့အကျိုးပေးတဲ့လူကကောင်းတာနဲ့အကျိုးပေးတာဒါပေမဲ့အကုတုနဲ့အကျိုးပေးလို့အချိန်ကုန်မယ်ဆိုလို့ရှိရင်လဲသူ့ဟာသူ့ကံနာခံစားပေါ့သူ့သူ့အလှူဒန်းပါညာလုပ်တဲ့ဆိုတော့ဒါတိပြောက်သွားတဲ့အရာတွေပဲလေဆိုတာကဟလာတဲငူဆရာတော်ဖျားကြီးဆိုလို့ရှိရင်
ဟလာအဲလူဘွားတော့ဘလောက်တော့မိုက်ခဲ့တော့အင်္ဂုလိမာလာဆိုလဲဘလောက်တော့စူးခဲ့တော့ဒါပေမဲ့ဘာဖြစ်သွားလဲယဟန္တာဖြစ်တဲ့အချိန်မှာအခုတို့အကျိုးပေးရခံတော့ခံစားရတဲ့ကျွတ်လွတ်သွားတာပေါ့အဓိကတော့ဗာလေမိမိပုံမှာမူတည်တာကံဆိုတာအဲ့ဒါကိုပြောတာပေါ့အဲဆရာကအရင်တော့တော့အဲစေနာရှိတဲ့လောက်ပေါ့အဲ့ဒီကနေမှတိုက်ခန်းကားကားတော့ပြန်မရအောင်တိုက်ခန်းကားပြန်မရတော့ဘာလုပ်လဲဆိုတော့ဟိုနာမည်ကြီးမီနီမီတယောက်ရဲ့ဦးလေးကဘီဒင်းဆရာပါပဲသူကနေအကြံဉာဏ်ပေးတယ်တုံးတောင်းအစားယူတုံးတောင်းစားယူခိုင်းတယ်ဆရာတတောင်းကနေစားယူတယ်တနည်းကိုတတောင်းတက်လာတာအခု8000ခွဲပေါ့ဆရာဒီမှာရောက်တာ8000 8000နဲ့ရှိဆရာစီမလာခင်မှာထူးခြားချက်တစ်ခုကဗာလဲဆိုတော့တခြားဆရာတွေနားတွားထားတဲ့လှုပ်ထားတာရှိရင်အဆောင်ရတရားအင်ချာအယုတ်ဘာလို့ဘာမှရတရားနဲ့ပတ်သက်တဲ့ဥစ္စာတွေအားလုံးဆုံးပစ်ပြီးမှလာခိုင်းတယ်တရားဝင်လဲစာကတ်ထားတယ်ကြေညာထားတယ်အဲဆရာရှိမှလာပြီးလို့ရှိရင်လည်းအဲ့ဒီဆရာရဲ့နောက်ပြန်မတော်ပါနဲ့ဘာလို့လဲဆိုဆရာတဏ္ဍဂုံတုံးမအဓိကထားတဲ့အတွေ့တဏ္ဍဂုံတုံးမလမ်းကြောင်းပေါ်မှာတင်ထားပေးပြီးပြီအဲ့တော့အဲ့ဒီဟိုဘေးရင်ဆရာတွေဘာတွေရတရားနဲ့တွားလွတ်လဲချိန်ကြာကြတော့တချို့ကျတော့နတ်ယုတ်တွေပိုင်းနဲ့ကိုးကွက်ခိုင်းတာပါညာရှိကြတော့တဏ္ဍဂုံပြတ်ကုန်တယ်ကြာတော့ငုံတည်စီတဲ့အစီရင်သူကတော်တော်ကိုပြက်စီတဲ့အစီရင်ဆိုတော့တော့ပြန်ပြုတ်ကြသွားတတ်တယ်ဆိုတာကဒီတစ်ပင်ကဒီနေရာမှာစိုက်ထားတဲ့ဆိုလို့ရှိရင်ဒီမြေစီဒီမြေနဲ့တူကရှင်တန်ကြီးထွားဟုတ်ပြီနော်နောက်တစ်ရက်ရွှေစိုက်တဲ့အချိန်ကျတော့ရေမြေတဘာဝမတူတဲ့အတွက်အပင်ကတည်သွားတယ်အဲ့လိုတည်သွားတဲ့အပင်ကိုပြန်ကယ်ဖို့ကမရအောင်တိမ်မော6000ကျော်ကျွေးတင်နေတယ်ဆရာလုတ်ပြီးလုတ်လို့ကျွေးတဲ့ကြီးရောက်တုံကုန်ပြီဆိုတော့ဘာဖြစ်လာလဲဆိုတော့ဆရာစင်ကာပူသွားတယ်6လတခါသွားတယ်လေလက်မတော်ပြန်သူတို့ကစပွန်ဆာပေးထားတယ်အခုဆရာထိုင်းအောင်တော်တယ်ထိုင်းမှာလည်းဒီတိုင်းမှာဆရာစပွန်ဆာပေးတယ်တော့ပြည်တွင်းဒီကြောင်းလမ်းကြိုက်တယ်ကြိုက်တယ်လို့တော်ရတတ်ပါ free ဒီလိုမျိုးတွေပေါ့ဒါတွေကမအောင်မြင်မဲ့ဘူးမှမပေးဘူးလေတမီးရတယ်အဲ့လိုမျိုးလေးတွေပေါ့ဆရာကဟိုဆရာတွေကိုဂတိပေးထားဒီတင်ညာပါလဲဆိုတော့စန္ဒာအရာစန္ဒာလည်းဝေမေတာအားကောင်းတာကိုဝေမေတာအားကောင်းတယ်နောက်အပွင့်တက်ကတအားများတဲ့အတွက်မိမတွေကတအားလားဆိုတော့ကျတော့ဒီဟာတွေပျက်စီးမှကြောင်းလို့မထင်းသိမ်းမှဆိုလို့ဆိုပြီးမှဆရာကိုအသက်55လောက်မှဒီပညာကိုလုပ်စားပိုင်ပေးထားတာအဲ့တော့ဒီကြားထဲမှာဆရာလေးကားလဲမောင်းလဲအဲရှေးပိုင်ဟိုကူလီမထိုင်းအောင်တမယ်ပဲ50မကျော်မချင်းရတော့မပြောင်းလဲဘူးလေဒီပညာနဲ့စပြီးလုပ်စားလာတဲ့အချိန်မှာဆရာကလူမှုရေးစီးပွားရေးအားလုံးပြောင်းလဲလာတဲ့အထူးတန်းတွေလုပ်လာပေးနိုင်တယ်အဲဒီပညာနဲ့လုံမစားခင်အချိန်တော့ကဆရာတော်တော်ဆင်းရဲတယ်။ဆင်းရဲတဲ့ဆိုတော့ coffee meet ဆုပ်ကိုညမနဲ့တောက်ရတယ်။ဥမာဆရာတမီကြည့်ဖို့မှာနောက်လာမယ့်အနာဂတ်ရဲ့ဆရာမပေါ့။အဲ तू ကတော့တက္ကသိုလ်တက်တာဟိုတောင်ကြီးမျိုးနဲ့ဆရာတို့နေတဲ့အိမ်နဲ့တက္ကသိုလ်နဲ့ရတမိုင်ခွဲလောက်တော့ဝေးလောက်တယ်။သမင်းထုတ်ကြွကြွနဲ့ချီပြီးထုတ်သွားတယ်။အဲကိုလားစင်တာလွယ်ရပေါင်းနဲ့တောင်းတက်တယ်အဲ့ဒါမြည်ကြည့်တယ်အဲ့လိုမျိုးသွားအဲ့လိုဒုက္ခရောက်ခဲ့တာခုဆရာဒီပညာနဲ့လှုပ်ရှားတဲ့အချိန်ကြပြီဆိုတာကြမှာဒါမီတာစုရဲ့စီပွားရေးတွေကပြန်ဖြစ်လာတာဆရာတို့ကလမ်းစဉ်ကထွက်ရလမ်းစဉ်ကိုတွားတဲ့လမ်းစဉ်ဆိုတော့ဆရာလည်းကြင်ကြံအားထုတ်လာတာဘေးအထိပေါက်ရောက်လာပြီလေဆိုတော့တားလိုက်အဆင်ပြေတဲ့အဆင်ထိကိုဆရာလည်းပေါက်ရောက်လာအဆမ်မီဝဲတို့အင်တာဗျူးတို့ဘာလို့ဆိုရှင်ဆရာကိုတားလိုက်တာနဲ့အဆင်ပြေတယ်နောက်တစ်ခါဒီဘလို့ခေါမလဲရှောင်းနှခင်အရေးပေါ်ကိစ္စတွေပဲကြုံကြိုက်နိုင်ဆရာကိုဓာတ်ပုံကြည့်ပြီးမှဆရာကိုတားလိုက်တာနဲ့လည်းအဆင်ပြေပေါင်းလဲများလာပြီပေါ့အဲပြည်လူလည်းပြည်ကြတဲ့ဆိုမှလာပြောကြတယ်ဆရာရဲ့အကောက်ထဲမှာအဲဆရာရဲ့ပိတ်ထဲမှာဟိုဆံမြင့်ဆိုတဲ့အကောက်ထဲမှာရှိမယ်နောက်ပီရလက်ဖွင့်ရန်နာဒီပန်ဦးလေးဆံဆိုတဲ့ပိတ်ထဲမှာရှိတယ်အဲဒီမှာဟို post တွေကိုဖတ်ကြည့် comment တွေကိုဝင်ဖတ်ကြည့်တာအဲဆိုပူတီးတာစုံစမ်းကြည့်လို့လည်းရတယ်ဒါတိမ်လို့ရတဲ့အရာမှမဟုတ်တာဆရာရဲ့ပညာအဓိကပါလဲဆိုတော့မိမိရဲ့လူမှုရေးအိမ်တွင်းရေးအိမ်ထောင်ရေးစီးပွားပြေပေါင်းနေဆက်ဆံရေးအလောက်ကံယာတူတူဟလာဘီဒင်းဆရာတွေနတ်ကလုံးနဲ့တိုက်ခိုက်ထားတာပါညာအဲ့အလုံးနဲ့တခါလဲခြေပြက်ပြီးတော့ဒီဖြောင်းနိုင်ပါမယ်အပီစီရင်ပေးလိုက်တာဟိုနတ်တော်အောင်မှခွေးကြည့်ခိုင်းတဲ့လူမျိုးဟိုအထီးဘဏ္ဍာကောင်တခါပြေးကြည့်တဲ့တခါလုံးလိုက်အမဘဏ္ဍာကောင်တခါပြေးကြည့်တဲ့တခါလုံးလိုက်အဲ့လိုပညာမျိုးမဟုတ်ဘူးပညာရှိအမကဟိုစီရင်ဖို့ဖြေလိုက်တယ်လို့ပဲတခါလဲအပီစီလုပ်ပေးပြီးတာအဲ့ဒါကြောင့်စုမတောင်းပါနဲ့လို့ပြောတာအာဆရာကလမ်းမတော်ငါးလားတိုက်နံပါတ်85တတိယထားတပည့်တဲကိုခံတဲ့မျက်နှာဆင်းဆိုင်မှာဆရာနေတယ်ဖုန်းနံပါတ်က39 0833 2909မန်နေဂျာရဲ့ဖုန်းနံပါတ်က39 0933 2909နောက်ဆရာကရန်ကုန်မှာ3လထိုင်တယ်တောင်ကြီးမန်းလေးကိုတလားသွားပြီးတယ်စင်ကာပူ6လတခါသွားတယ်ခိုင်းကို3လတခါသွားပါ